Yeah.
你这闹钟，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 
ဖန်စီရံတွေမနက်ငယ်ကြတဲ့ဘက်မှာရင်းရင်အား
예. 교장님 유가 한지 코다 봐봐이. 과장님. 예간에 예야. 글쎄 저러 역시라 봐비. 我们哦，那就没有了。那我们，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 那我们
你这么好没得走路嘛，都在那头开始上班呀，都在当手木，当手木啊，不好的，你在看嘛的，你在不当手，啊，所以不打不打，你走路啊，我看手都卡，里面怎样，手在表手，伸手多，脚稳蛋，啊，脚稳蛋，你们家没钱吗？没走路啊，当门迷糊，不要吧的，啊，没事没事没事的，没事没事。没事没事要打也就没眼泪，看外面没事就撸啊，撸啊，这撸啊太起来了，要慢修慢修慢修。松哥，再走走，交关在嘛的。
别再看火房子了，先别跑了。别再看火房子了，先别跑了。OK， 来吧，兄弟，来吧。哎，站住！知道你们两个一直误会，没有，没有。มาเนาะคนไรดิคนไรคนไรมึงคนมึงคนอยู่ตรงไหนเนี่ยยังไม่ลงจุดละวันจุดละเท่าไหร่น้องมาจุดละพี่ว่าเปลี่ยนน้องมาว่าตัวเองจุดละจุดละพันที่เขาตัวเลยสักงาไม่มีจุดละดิไม่ได้ดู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 มาအမြဲတော်တော့ဖတ်ရှိနေပါလေတော့ဘီတူတူကအမြဲတော်တော့ဖတ်နေပါရှိစာခွေစာခွေညညညညစာခွေမိရာမျိုးတဲ့ခါကြတော့မိရာမျိုးမိရာမျိုးကိုတဲ့ခါညွန်းနေဆဲတော့ဘောတော့ဘာသာဝင်ရန်ရှင်သူနဲ့ပါချော့ဆရာတော်နင်းကြီးတို့ကကိုရီလေးပါမကျန်ဘောကစောကတော့မြန်မာနိုင်ငံတက်မတော်ကြီးဟာဘောကစောကစဲစောတော့လိမ့်မဆန်ရောတံငါတော်များလိမ့်မဆန်ဆွဆွဲတော့ကျိုးဝင်းတန်အားအခုအားဆိုရင်အဲမေဒီယာမျိုးအားရဲစခန်းကိုခေါ်ဆောင်သွားပြီတရားပါလေအမတ်တရာအမတ်နေလာတော့တော့ရုပ်ကိုတိုင်းနေပါလေဘေးမြေစခန်းကိုခေါ်သွားမယ်ဆိုတော့မနိုင်ရတဲ့ဘက်မှာဘေးစခန်းကိုခေါ်သွားမယ်ဆိုတော့မနိုင်ရတဲ့ဘက်မှာဟိုအတိဗေးသားကြီးမရှိပါဘူးဘောရဘာသာဝေယဟန်တန်ခါနဲ့ကိုရင်လေးမမကြံပါချက်ဆောက်တော့ယူနေအားကိုကဆောကဆဲဆောတော့ဒုံဝင်တဲ့အားမနငါရတဲ့ကွယ်မတစ်မိတ်ရမျိုးမတစ်စကမ်းမထိနေတာပါလေဘောရမတစ်ရစကမ်းကြီးမရုတ်ခဲပြီသူသူများကမကျင်းနဲ့ရဲ့ဒါရတောင်းဆိုစနေပြနေကြပါလေဘောဆိုရင်ညီမနိုင်ငံရေးတဲ့ဘောမဲလက်နိုင်ရင်ဟာဒိုင်းရင်ဟာနဲ့ပြည်သူလူထုကချိုးခွင်းဟန်ရုပ်နေပါတယ်အတူဝညီမနိုင်ငံရေးတဲ့ဘောမဲမိရာညီမနိုင်ငံရေးတဲ့ဘောမဲတက်စကားတွေကိတထဲထဲထားပါသည်သောယဘုရားဘာသာကိုခေါ်ခဆောကားတော့ကြောင့်ရုတ်ခဲ့ဒေသပြည်သူများကမကျင်းနေရဲ့ဒါကြောင့်တောင်းဆိုနေခြင်းဖြစ်ပါလေ